မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူအခွင့်အရေးဦးတည်ရဲ့ဖက်ဒရယ်စနစ်ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကပ်ညီမဲ့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတည်ဆောက်သွားကြမလဲဆိုတဲ့နဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ဖက်ဒရယ်ပြည်ထောင်စုကိုအမျိုးသားများပြည်နယ်နဲ့သာဖွဲ့စည်းတင်တယ်လို့ဘာကြောင့်ပြောဆိုနေရတာလဲဆိုတဲ့နဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာပါရှင်။ကချင်ပြည်နယ်မိုင်ဆိုင်မှာကျင်းပခဲ့တဲ့တိုင်းသာလက်နက်ကင်တွန်လိုင်းရဲ့အဖွဲ့အစည်းတွေရဲ့မျက်နှာစုံညီအစည်းအဝေးမှာဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအခြေခံမူတွေဘုံသဘောထားတွေချမှတ်နိုင်မှုအတွက်ဖက်ဒရယ်အခြေခံမူတွေနဲ့ဝိသေသလက္ခဏာများဆိုင်ရာစာတမ်းတင်သွင်းခြင်းတွေကိုအဓိကထားဆွေးနွေးခဲ့ကြပါတယ်ဖွဲ့စည်းပုံဆိုင်ရာကိစ္စတွေကိုဆွေးနွေးရမှာပြည်ထောင်စုကိုအမျိုးသားပြည်နယ်များနဲ့အမျိုးသားများပြည်နယ်နဲ့သာဖွဲ့စည်းဖို့ပုံသဘောတူညီချက်ချမှတ်ခဲ့ကြပါတယ်။ပြည်ထောင်စုတည်ဆောက်တဲ့အခါမှာပြည်ထောင်စုအဖွဲ့ဝင်ပြည်နယ်တွေမှာဒီအမျိုးသားပြည်နယ်နဲ့အမျိုးသားများပြည်နယ်နဲ့ဒီလိုဖွဲ့စည်းမယ်။အဲ့ဒါအခြေခံတော့နိုင်ငံရေး concept ပါနိုင်ငံရေးအယူဆပုံမှာအခြေခံပါကျွန်တော်ပြည်ထောင်စုတည်ဆောက်တဲ့အချိန်မှာကျွန်တော်တိုင်းပြည်မှာတမိုင်းကြောင်းရတည်ရှိခဲ့တဲ့အမျိုးသားများရဲ့ပြည်နယ်တွေကိုထားရှိမယ်ပြီးရင်နောက်တစ်ခါကျွန်တော်တို့ဒီအချို့သောပြည်နယ်တွေမှာတော့ဥမာပြဆိုပါတော့ AIV တိုင်းမှာကရင်ရှိတယ်ဗမာရှိတယ်ရခိုင်ရှိတယ်တမျိုးသားတွေကိုတော့ကိုစားပြုတာမဟုတ်အဲ့ဒီအမျိုးသားတွေအားလုံးတော့ကိုစားပြုဖို့လိုတယ်ဒါကြောင့်မလို့ AIV တိုင်း AIV လို့ကိုတော့ AIV အမျိုးသားများပြည်နယ်လို့အဲ့လိုမှဲ့ခေါ်မယ်ဆိုရင်နိုင်ငံရေးအခြေခံမှာမူတည်တာဖြစ်ပါတယ်ဗမာတိုင်းသားပြည်နယ်ဖွဲ့စည်းရေးလိုအပ်ချက်တွေဗမာတိုင်းသားပြည်နယ်ဖွဲ့စည်းရင်ဗမာလူမျိုးတွေလက်ခံနိုင်ပါမလားဆိုတာနဲ့ပတ်သက်ပြီးတော့မန်ဂျန်ရအစည်းအဝေးကိုတက်ရောက်လာတဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ် UABSDF ဥက္ကဋ္ဌရဲဘော်တန်ငယ်ကအခုလိုပြောပါတယ်ဖေဗရစနစ်ကိုလက်ခံရင်လူမျိုးတိုင်းဟာဟလာကျွန်တော်တို့သူနဲ့ပတ်သက်တဲ့ဟလာပြည်နယ်တစ်ခုစုဖွဲ့ဖို့ဆိုတဲ့စဉ်းစားချက်ဟာရှိတဲ့တယ်လို့ကျွန်တော်ကတော့ယူဆတယ်ဒါပေမဲ့ဒီအားကိုဘယ်လိုဖွဲ့မလဲဆိုတာကကျွန်တော်တို့ခုပြောတယ်လို့ဒီလက်ရှိရှိနေတဲ့အခြေအနေပေါ့နော်အခြေအနေကကျွန်တော်တို့မှပြောဖို့ကတော့ခက်တယ်အဲ့တော့တရားကိုကျွန်တော်ဗမာလူမျိုးတွေကလည်းဖက်ဒရယ်စနစ်ဟာလူမျိုးစုတိုင်းဟာတိုင်းရင်းသားတိုင်းဟာဗမာအပါဝင်အခြားသောတိုင်းရင်းသားနဲ့အတူဒန်းတူညီတူပဲရှိတဲ့ ਨੇ ကျွန်တော်မြင်တာကခုနပြောသလိုတိုင်းရင်းသားလူမျိုးတိုင်းဆိုတာဗမာကလည်းတိုင်းရင်းသားလူမျိုးတစ်မျိုးဖြစ်တယ်အဲ့တော့ဒီဗမာဆိုတဲ့တိုင်းရင်းသားလူမျိုးတွေအတွက်ဟုတ်လားပြည်နယ်ဆိုတာမလိုအပ်ဘူးလားဒါမှမဟုတ် unit တခုမလိုအပ်ဘူးလားဆိုတော့စဉ်းစားချက်တွေကငိုရဲကွာလည်းရှိခဲ့တယ်ဒါပေမဲ့လက်တွေ့အရာဒီဗမာဆိုတဲ့ဟုတ်လားကျွန်တော် unit တခုကိုဘလို့ဖော်ဆောင်မလဲဆိုတဲ့ဇာတ်မှာအခက်အခဲကျွန်တော်တို့ရင်ဆိုင်နေရတာဖြစ်တယ်ဥပမာဆိုတော့ဒေတာနဲ့ပတ်သက်ပြီးတော့ဗမာဒေတာကဘယ်ဒေတာလဲလို့မေးရင်ကျွန်တော်တိုင်းပြည်ရဲ့ဖြစ်တည်မှုမှာပြောရရင်ဗမာဆိုတဲ့လူမျိုးပေါက်ဖွားလာမှုဒီဒေသနာကခုနကပြောရှုပ်ထွေးမှုတွေကရှိတယ်။ဒီဟာကိုရှင်းရှင်းလင်းလင်းမရှိဘဲနဲ့ဥမာဆိုကြပါစို့။မန်လေးကိုကျွန်တော်ကဟိုအခြေခံပြီးတော့ဖွဲ့မဲ့ဒေသလား။ဒါမှမဟုတ်စကိုင်းကိုဖွဲ့အခြေခံပြီးဖွဲ့မဲ့ဒေသလား။ဒါမှမဟုတ်ရင်ဟိုတခြားသောဒေသတွေမှာဟာလားဟာမကွေးပေါ့ဗျာ။အဲ့လိုဒေသကိုအခြေခံပြီးတော့မှဟာဖွဲ့မဲ့ unit လား။စသဖြင့်ဒီလိုစုဖွဲ့မှုတွေကတော့ကျွန်တော်ကညှိနှိုင်းပြီးတော့မှပဲကျွန်တော်တို့ဖွဲ့လို့ရမယ်လို့ယူဆတယ်။ကျွန်တော်ကဟိုဘယ်လိုပြောမလဲ။အဲဟုတ်လေတိုင်းရင်းသားလူမျိုးတိုင်းဟာဥပမာဆိုကြပါစို့ဟုတ်လား unit တခုစီရပိုင်ခွင့်ရှိတယ်လို့ယူဆမယ်ဆိုရင်ဗမာလူမျိုးကလည်း unit တခုတည်းပဲရပိုင်ခွင့်ရှိမယ်ဒါမဲ့ unit တခုတည်းပို့တဲ့တခြားတဲ့ပို့တဲ့ဟုတ်လားဒန်းတူရေးတဲ့ကြော်တဲ့အခွင့်အရေးမျိုးကလည်းမယူသင့်တာအမှန်ပဲဗမာတိုင်းသားကလည်းအခြားလူတွေနဲ့အတူဒန်းတူရည်တူရှိရဒါပေမဲ့အဲ့လိုဒန်းတူရည်တူရှိမှုမှာသူများနဲ့ပို့တဲ့အဟာမျိုးမဖြစ်ဖို့လည်းလိုတယ်ဒီဟာကိုကျွန်တော်ကပါဆိုအဖြေရှာရမှာဖြစ်တယ်ဖက်ဒရယ်ရဲ့အနှစ်သာရပြီးနေစုဖွဲ့ခြင်းရဲ့အနှစ်သာရဟာဒန်းတူညီတူနဲ့ကိုယ်ပိုင်ပြတ်ထန်းခွင့်ကိုလူမျိုးတိုင်းတိုင်းရင်းသားတိုင်းကရဖို့ဟာအရေးကြီးတာဖြစ်ပါတယ်။တိုင်းပြည်ကိုတည်ဆောက်ရမှာဖက်ဒရယ်ဖြစ်ဖြစ် unity ဖြစ်ဖြစ်အခြေခံကတော့လူထုရဲ့သဘောဆန္ဒသာအဓိကဖြစ်တယ်လို့ဆိုပါတယ်။ကချင်ပြည်နယ်မန်ဆိုင်ရိုင်မှာဖွင့်လှစ်ထားတဲ့ဖက်ဒရယ်ဥပဒေအကယ်ဒမီကျောင်းရဲ့ကျောင်းအုပ်ဆရာကြီးဦးအောင်ထူကတော့အခုလိုဆက်ပြောပါတယ်။တိုင်းပြည်ကိုတည်ဆောက်တဲ့အခါမှာဖက်ဒရယ်ပဲဖြစ်ဖြစ် unity ပဲဖြစ်ဖြစ်အခြေခံကတော့လူတို့ရဲ့သဘောထားဆန္ဒပဲလေ။ဆိုတော့လူတို့ဆိုတဲ့ခံမှာတော့ကြာတော့ပြည်တော်စုနိုင်ငံနေမှာကြာတော့နှစ်ပန်းရှိသွားတာပေါ့။ရိုးတယောက်ချင်းစီရဲ့ဒုရသာမကဘဲနဲ့အစုအစည်းရဲ့ဆန္ဒကိုလည်းကြည့်ရတော့။ဒါကြောင့်ဒီဖက်ဒရယ်ပြည်တော်စုဒီမှာကြာတော့အချုပ်အခြာအာဏာကနှစ်ပန်းပုံမူတည်သွားလေ။ဆိုတော့ပြည်တော်စုဖွဲ့စည်းအောင်ပေါင်းတဲ့ unit တွေရှိတယ်။ပြီးရင်တူးချင်းပြည်သူတွေရှိတယ်။ဆိုတော့အထူးသဖြင့်ပြည်တော်စုဖွဲ့စည်းအောင်ပေါင်းတဲ့ unit တွေရဲ့ဆန္ဒကိုအဓိကကြည့်ရတယ်
ပြည်ထောင်စုတွေမှာပြည်ထောင်စုဖွဲ့စည်းရမှာပါဝင်တဲ့ unit တွေရဲ့သဘောထားဆန္ဒတွေကိုအဓိကကြည့်ရဖြစ်တဲ့အတွက်အမေရိကန်ပြည်ထောင်စုအခြေခံဥပဒေဟာကမ္ဘာမှာတက်တန်းအရှိကြဆုံးအဖြစ်ရှိခဲ့တာပါဒါဟာလေလူလူရဲ့ဆန္ဒတွေကိုထင်ဟပ်ဖော်ပြစေခဲ့တာကြောင့်အမေရိကန်နိုင်ငံသားတွေဟာသူတို့နိုင်ငံရဲ့ဖွဲ့စည်းပုံဟာသူတို့ရဲ့ဖွဲ့စည်းပုံဖြစ်တယ်လို့နိုင်ငံသားတိုင်းကယူဆကြတာဖြစ်ကြောင်းဆရာဦးအောင်သူကသုံးသပ်ပါတယ်မြန်မာနိုင်ငံရဲ့ထူးခြားချက်ကိုလည်းကြီးကြရအောင်ပါရှင်မြန်မာနိုင်ငံထူးခြားချက်အရာဒီပင်လုံစာချုပ်ပေါ်မှာအခြေခံပြီးတော့မှတိုင်းသားကောင်းဆောင်တွေရဲ့ဆန္ဒလို့ပြောလို့ရတာပါဆိုတော့1962ခုနှစ်မှာဟာလာတိုင်းသားလူမျိုးပေါင်းစုံConference ကိုတောင်ကြီးမှာကျင်းပခဲ့တယ်ရှမ်းပြည်နယ်မြို့တော်မှာအဲ့ဒါအရဆိုရင်တိုင်းသားကောင်းဆောင်တွေပြည်နယ်တွေကသဘောထားဆန္ဒကိုထုတ်ဖော်ခဲ့တာဘာလဲဆိုတော့ဒီပြည်နယ်ပြည်ထောင်စုကိုနော်အမျိုးသားပြည်နယ်များနဲ့သာဖွဲ့စည်းဆိုရဲရှစ်ပြည်နယ်မျိုးဖြစ်တယ်ဒါကတိုင်းသားပြည်နယ်ရဲ့ဆန္ဒလို့ကျွန်တော်နားလည်ရတယ်ဆိုတော့ဒီပေါ်မှာအခြေခံပြီးတော့မှသာလေပြည်ထောင်စုဖွဲ့စည်းတဲ့ unit တွေကိုစဉ်းစားဖို့လိုအပ်ပါတယ်ပြည်ထောင်စုကိုအမျိုးသားပြည်နယ်များနဲ့သာဖွဲ့စည်းရေးဆိုတဲ့ရှစ်ပြည်နယ်မူကိုအခြေခံပြီးပြည်ထောင်စုဖွဲ့စည်းမယ်ဆိုရင်ထဲ့သွင်းစဉ်းစားဖို့လိုအပ်တဲ့အပိုင်းတွေနဲ့ပတ်သက်ပြီးတော့ဆရာဦးအောင်သူဆက်ပြီးသုံးသပ်တာကတော့ဆိုတော့ဘလို့ unit မျိုးတွေဖြစ်လဲဆိုတဲ့အခါကျတော့နှစ်ပိုင်းရှိတာပေါ့တစ်ပိုင်းကဘာလဲဆိုတော့ဒီတောင်ကြီးကချလိုက်တဲ့ Federal မူအခြေခံရှမ်းပြည်နယ်ကချလိုက်တဲ့ Federal မူအခြေခံကရှစ်ပြည်နယ်ဆိုတာကျွန်တော်ရှိတယ်လက်ရှိကျွန်တော်အားလုံးသိထားကြတဲ့ဟာလာကရင်ကချင်မွန်ကရနီရခိုင်ရှမ်းမြန်မာစတင်ပေါ့လေဒါကျွန်တော်တို့ရှစ်ပြည်နယ်မှုပေါ့လေဒါတချိန်နဲ့မှာအခုနောက်ပိုင်းမှာ created federalism ကိုခေါ်တာပေါ့တော့တီထွင်ကြံစတဲ့ federal စနစ်အရဒီဟောပေါ့အမျိုးသားပြည်နယ်များသာမကဘဲနဲ့မြန်မာနိုင်ငံကိုအမျိုးသားပြည်နယ်များနဲ့သာအမျိုးသားများပြည်နယ်များနဲ့လည်းပဲဖွဲ့စည်းတဲ့နယ်တစ်ဖက်ကအမျိုးသားပြည်နယ်တွေရှိမယ်တစ်ဖက်ကအမျိုးသားများပြည်နယ်တွေရှိမယ်အမျိုးသားများပြည်နယ်ဆိုတာဒေသတစ်ခုမှာ unit တစ်ခုမှာပြည်နယ်တစ်ခုမှာအမျိုးသားတစ်မျိုးဒီကထင်ထင်ရှားရှားမနေဘဲနဲ့တစ်မျိုးတဲ့ပိုသောအမျိုးသားများစုစည်းနေထိုင်ကြတဲ့ပထဝီဒေသကိုအမျိုးသားများပြည်နယ်ဖြစ်နေတတ်မှာမယ်ဥပမာဆိုရပါစို့တနင်္သာရီနောက်တကဧရာဝတီစသဖြင့်နော်ဆက်စင်းသားမယ်ဆိုရင်စကိုင်းတိုင်းမြောက်ပိုင်းနေဆိုဒီဟာမျိုးတွေကအမျိုးသားတစ်မျိုးတည်းကပဲများများဆက်သားနေတယ်လို့ပြောလို့မရဘူးလူမျိုးတစ်မျိုးတည်းပိုတဲ့လူမျိုးတော်တော်များများကစုပေါင်းနေကြတဲ့ခါမှာဒါကအမျိုးသားများပြည်နယ်ဖြစ်သတ်မှတ်တဲ့လို့သဘောတူညီချက်ရှိလာတွေ့ရပါတယ်တမိုင်းကြောင်းရတမိုင်းမှာလွတ်လပ်စွာနေထိုင်လာခဲ့ကြတဲ့လူမျိုးတွေပေါ့အဲ့လူမျိုးတွေမှာသက်ဆိုင်ဘာသာကားရှိမယ်ယဉ်ကျေးမှုရှိမယ်ဒီတုံနံရှိမယ်အထွေနေသားရှိမယ်အဲ့ဒါဒီတမိုင်းကြောင်းရှိမယ်ဒီလိုမျိုးအခြေခံချက်လက်နဲ့ညီတဲ့လူမျိုးတွေဆိုရင်တော့ဒါပြည်နယ်တစ်ခုဖြစ်နေတတ်မှတ်တဲ့နယ်အဲ့လူမျိုးကိုစားပြုတဲ့ပြည်နယ်ရှိတဲ့နယ်ဆိုတော့လက်ခံလာကြပါတယ်အမျိုးသားပြည်နယ်ဖွဲ့စည်းပိုင်ခွင့်ဟာဆိုလို့ရှိရင်လူခွင့်ရေးတွေနဲ့ပတ်သက်နေတယ်လို့ဆိုပါတယ်စီပွားရေးလူမှုရေးယဉ်ကျေးမှုအခွင့်အရေးများဆိုင်ရာနိုင်ငံတကာသဘောတူစာချုပ်ဟာဖက်ဒရယ်စနစ်ကိုတည်ဆောက်ရမှာအခြေခံဖြစ်တယ်လို့ပြောပါတယ်။အမျိုးသားပြည်နယ်ဖွဲ့စည်းခွင့်ကသူကဒီ collective rights ကိုခေါ်ပါတယ်။လူအခွင့်အရေးမှာနှစ်ပိုင်းရှိတယ်။ individual rights လို့ခေါ်တဲ့တူးချင်းအခွင့်အရေးနဲ့ collective rights ကိုခေါ်တဲ့စုပေါင်းအခွင့်အရေးဖြစ်တယ်။အဲ့တော့ဒီနှစ်ပိုင်းကျွန်တော်တို့ခွဲထားတယ်။အဓိကအဖြစ်တော့ international covenant on civil and political rights ဆိုတာရှိတယ်။အများပြည်သူနိုင်ငံအများပြည်သူနဲ့နိုင်ငံသားဆိုင်ရာသဘောတူစာချုပ်ဒါတစ်ခုဖြစ်တယ် INCCPR လို့ခေါ်တယ်နောက်တစ်ပိုင်းကစီးပွားရေးလူမျိုးရေးယဉ်ကျေးမှုဆိုင်ရာနိုင်ငံသားသဘောတူစာချုပ်ဖြစ်တယ် ICSCR လို့ခေါ်တယ် ICSCR က The Right to Self Determination လို့ခေါ်တယ်ကိုယ်ပိုင်ပြည်ထောင်ခွင့်အခြေခံကိုပြသတယ်စုပေါင်းခွင့်ရေးဖြစ်တယ်ဒါကလူအခွင့်အရေးပြောမယ်ဆိုရင်ကိုယ်ပိုင်ပြည်ထောင်ခွင့်ဒီစုပေါင်းခွင့်ရေးဖြစ်တယ်စုပေါင်းခွင့်ရေးအခြေခံကနေပြီးပြည်ထောင်ဖွဲ့စည်းပုံကိုလူအခွင့်အရေးအခြေခံမှာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းမှာရှိတဲ့အစိုးရကသတ်မှတ်ထားတဲ့135မျိုးရှိတဲ့တိုင်းရင်းသားတွေရဲ့ပြည်ထနာလို့ပဲပြောပြော135မျိုးထက်ပိုတဲ့တိုင်းရင်းသားမျိုးနယ်စုတွေရဲ့ပြည်ထနာလို့ပဲပြောပြောအဲ့ဒါတွေကိုဖြည့်ရှင်းဖို့ဆိုရင်တော့အစ်စ်အစိုးရရဲ့ခွဲခြားပြီးအုပ်ချုပ်တဲ့စနစ်ကိုပြောင်းလဲပြစ်ဖို့လိုအပ်တယ်လို့ဆရာဦးအောင်သူကသုံးသပ်ပြောဆိုသွားပါတယ်ရှင်
ဒီဥစားကတော့စေစုကကနေစနေတကြဟိုအတုံးချပြီးတော့ဝါရဖြန့်ချီလို့နောက်တက divide and rule ပေါ့ကျွန်တော်တို့အလုံးသိပါခွဲခြားပြီးအကျိုးတည်စနစ်ကိုကျင့်သုံးတာပဲများများရှိတယ်လို့ပြောလေလေကွဲပြောင်းမှုများများကိုသူကပေါ်ထုတ်လေလေပြီးရင်အဲ့ပေါ်မှာငါတို့အချုပ်မှရမယ်ဆိုရယ်ပုံစံကိုသွားလေလေပဲဆိုတော့ဒီသက်ဆိုင်ရာ unit တစ်ခုတော်တဲ့မှာလူမျိုးပဲတစ်ခုရှိပြီးတော့ဘယ်လိုငိမ့်ချမ်းစွာအတူတကွအခွင့်အရေးအခြေခံတွေမျှတပြီးတော့သုံးဆွဲသွားမယ်ဆိုတဲ့ဟာကဒါကမြန်မာစစ်တပ်ကစဉ်းစားမယ်ဤစားလည်းမဟုတ်ဘူးမြန်မာစစ်ကောင်းဆောင်ဟောင်းတစ်တင်လည်းမဆိုင်ဘူးသူသက်ဆိုင်ရာပြည်နယ်တွေကိုသာလင်သူတို့လွတ်လပ်စွာဆုံးဖြတ်권ပေးလိုက်ပါကိုယ်ဝန်ပြတိုင်းဝင်ကိုယ်ဝန်အုပ်ချုပ်ဝင်ရာနှုန်းအပြည့်ပေးလိုက်ပါအဲ့ဒီမှာခုနတရား300ငွေပြဿနာသူတို့ရှင်းသွားလိမ့်မယ်ကျွန်တော်အဲ့လိုပဲပြောချင်တယ်အဓိကလက်တွေ့ကသက်ဆိုင်ရာအမျိုးသားပြည်နယ် unit တွေကသူ့ကျမကိုသူဆုံးဖြတ်ခွင့်ပေးဖို့ကြိုးစားတဲ့အခါမှာအဲ့ဒီ unit တွေပြည်နယ်တွေကြားထဲမှာလူထုတွေလူထုအသင်းအဖွဲ့တွေတိုင်းသားလက်နက်ကိုင်တော်လှန်အဖွဲ့အစည်းတွေနိုင်ငံအင်အားစုတွေမှန်တယ်မလားပြည်နယ်လိုက်လွတ်လပ်စွာတူဆုံဆွေးနွေးခွင့်တွေပေးဖို့လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်တွေပေးဖို့လို့လဲဆိုတာစူးစီးခွင့်နေပေးဖို့ဒီအခွင့်ရေးတာကနေပေးကြည့်ပါနော်ဒီမိုစီလို့ကြေညာနေတယ်ဒီဒေါန်ဆန်းစုကြည်ဦးဆောင်နေအစိုးရကလည်းဒီမိုစီရပြီလို့ဆက်ပြောနေကြတယ်ခေတ္တပြင်ပေးကြည့်လိုက်ပါကျွန်တော်ပြောတာရှမ်းပြည်နယ်မှာလားကရင်ပြည်နယ်မှာလားကချင်ပြည်နယ်မှာလားလို့လဲဆိုတာပေးလိုက်ခုနမတရားသိမ်းဥပဒေရင်တော့စီနော်မထားနဲ့နော်ခင်ဗျားတို့မတရားသိမ်းအဖွဲ့ရမရှိတော့လက်ခံထားရကြတယ်အဲဒီ NCO လက်မှတ်ထိုးခြင်းမထိုးခြင်းပေးတာနဲ့မတိုင်းတာနဲ့နော်ဥပဒေအခြေခံရကျွန်တော်ပြောဆိုရင်အဲ့ဒီသက်ဆိုင်ရာပြည်နယ်တွေမှာလက်နက်ကိုင်တိုင်းရင်းသားတော်လှန်ရေးအင်အားစုတွေသူ့ရဲ့လူထုတွေလူထုအသင်းအဖွဲ့တွေလူတူးချင်းစီတွေကိုလွတ်လပ်စွာတွဲဆုံဆွေးနွေးအပြေရှားခွင့်စီယုံဝင်စုဝေးဝင်ပေးကြည့်လိုက်စမ်းပါ။ဒီ135မျိုးပြဿနာမျိုး1350ပြဿနာနဲ့အတွဲတကူရှင်းလို့ရတယ်ကျွန်တော်ပြောချင်တယ်။